ပင်လယ်ထွက်ကုန်အရှင်တင်ပို့ဓာတ်တွေကိုလာမယ့်အောက်တိုဘာလထဲမှာပြပနိုင်ငံတွေစီကိုတင်ပို့သွားဖို့အတွက်ရှိပါတယ်။ဒီသတင်းကိုနေလင်းအောင်ကသတင်းပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံကနေပင်လယ်ထွက်ကုန်အရှင်တွေကိုမိဖက်စည်းဝါးအဖြစ်လက်မှတ်ထိုးထားတဲ့ဟောင်ကောင်တရုတ်လာအိုဂျပန်နိုင်ငံတွေကိုဓာတ်ရိုက်တင်ပို့သွားမယ်လို့ Super Set Investment in Company တာဝန်ရှိသူကပြောပါရတယ်။အဲဒီလိုတင်ပို့တာကိုနိုင်ငံတကာစံနှုန်းတွေနဲ့အညီတင်ပို့သွားမှာဖြစ်တဲ့အတွက်နိုင်ငံပညာရှင်တွေကိုခေါ်ပြီးသင်တန်းတွေပို့ချသွားမှာပါဒီကိစ္စနဲ့ပတ်သက်ပြီးအစိုးရဘက်နဲ့ညှိနှိုင်းပြီးအစိုးရအစဉ်အဖွဲ့ကိုတင်ပြပြီးဆောင်ရွက်သွားမှာဖြစ်တယ်လို့ဆိုပါတယ်ကျွန်တော်တို့ကုမ္ပဏီအနေနဲ့ကတော့နိုင်ငံသားမှာကျွန်တော်တို့ဟောင်ကောင်မှာကျွန်တော်တို့ယုံွယ်ရှိတာဖြစ်တဲ့အတွက်ကျွန်တော်တို့ယုံွယ်ကနေပြီးတော့ market ကိုကျွန်တော်တို့နံပါတ်1ရှာလိုက်ပါတယ်ဘယ်လိုတွေကဝယ်မလဲဆိုတော့ကျွန်တော်တို့စပြီးတော့ထုတ်လိုက်ပါတယ်အဲ့တော့ဝယ်တဲ့လူရပြီးတဲ့ချိန်မှာကျွန်တော်တို့ဒီဘက်ကထုတ်ကုန်နေတာရောဆက်စပ်ပြောတဲ့ဒီအခက်ခံတဲ့ကျွန်တော်တို့အရှင်းနဲ့မှာဘယ်ဟာပို့ပြီးတော့ဈေးတာလို့ရမလဲဆိုတော့ကျွန်တော်တို့စပြီးတော့ဒီကောင်မနိုင်ရှင်ပြီးတော့မှဈေးကွက်ကိုလိမ့်လာပြီးတော့မှဒါဥပမာဥဒ္ဒလဆောင်မှုဖြစ်ပါတယ်။ပင်လယ်ထွက်ကုန်အရှင်တင်ပို့မှုကို2019အောက်တိုဘာလထဲမှာစတင်ပို့သွားမှာဖြစ်ပြီးတင်ပို့မှုအောင်မြင်သွားပြီဆိုရင်နောက်ပိုင်းပင်လယ်ဒေသတွေဖြစ်တဲ့ဘိတ်ဘုံပြင်ကော်တောင်စတဲ့ဒေသတွေမှာသင်တန်းပို့ချသွားမှာဖြစ်ပါတယ်။အခုလိုပင်လယ်ထွက်ကုန်တွေကိုဒီစနစ်ကောင်းကောင်းနဲ့လှုပ်ဆောင်သွားမှာဆိုရင်မကြခင်ပင်လယ်ထွက်ကုန်ဈေးကွက်ကကောင်းလာမယ်လို့မြမရေလုံငန်းဟောင်းဝန်ထမ်းတဦးကပြောပါတယ်။တော့အသေးပို့တော့များတယ်လေ။ကိုအရှင်ကိုတည်းပို့မယ်ဆိုတော့အချိုးစည်းဝါးကလည်းပို့ဖြစ်မယ်ဘုဘကလည်းဘယ်တော့ပို့ဖို့လက်ခံရတယ်ဒီလောမရလို့ရှိဈေးဘက်ကလည်းကျွန်တော်တို့ကအရှင်ပို့မယ်ဆိုရင်ဈေးလုံးလည်းပို့ရမယ်အတေနဲ့အရှင်အရှင်ကစားကြတယ်အရှင်ကစားပမာအတေစားအတူတူပဲဆိုကြအရှင်စားတာပေါ့ဗျာဘာကြောင့်အရှင်ကစားပို့ဖို့လိုတယ်ပေါ့နော်အကြောင်းအဲ့ဒီဈေးဘက်လေးကိုဘယ်လိုဖြစ်တာပါပင်လယ်ထွက်ကုန်အရှင်တင်ပို့မှုနဲ့အသေးတင်ပို့မှုတွေဟာဈေးကွက်မှာအရန်ကွာခြားနေတာဖြစ်တဲ့အတွက်အခုလိုပင်လယ်ထွက်ကုန်အရှင်တင်ပို့တာကိုစတင်လှုပ်ဆောင်တာဖြစ်ပါတယ်။ဒါကြောင့်ပင်လယ်ထွက်ကုန်အရှင်တင်ပို့တာကိုနိုင်ငံတော်အစိုးရရဲ့တရားဝင်ခွင့်ပြုချက်နဲ့တင်ပို့သွားမှာဖြစ်တယ်လို့ယူရိုကုန်ကုမ္ပဏီတစ်ခုဖြစ်တဲ့ Super Set Investment in တာဝန်ရှိသူတွေကပြောပါတယ်။ကျွန်တော်နေလင်းအောင်ပါ။